ဟုတ်ကဲ့ပါဗျာကျွန်တော်ဒီနေ့ပြောပြချင်တာကတော့ဘာလဲဆိုတော့ဖြစ်ကျွန်တော်ဒီအာမခင်ခိုင်းတယ်ကျွန်တော်ပြောချင်ရှင်းပြပေးပါမယ်။ ဘာခိုင်းနေလေးလဲဆိုတော့ဒါလေးပါကျွန်တော်တို့ GW ကထုတ်တဲ့ခိုင်းနံပါသူကကျွန်တော်တို့လုံးဘက်လေးကတည်တည်မြင်မြင်ကြိုက်ကြိုက်တဲ့ညီကိုတွေအတွက်ကိုကျွန်တော်လက်တန်းလုံးထက်ပေးပါတယ်။ဟောခိုင်ခံမှုအားဖြင့်ကဘလောက်ခိုင်လဲဆိုတာထက်ပေါ့နော်သူတို့ကုမ္ပဏီကနေပြီးတော့ရန်နီကယ်လေးတစ်ခက်ပေးပါတယ်ဒီရန်နီကယ်လေးရဲ့အဓိပ္ပာယ်ကတော့ဘလို့နှစ်လတွင်းကျိုးသွားရင်အသက်တစ်ချောင်းပြန်လဲ
ကျွန်တော်တို့ဗီဒီယိုတော့ကောက်လေးယူထားတဲ့အချိန်မှာတော့ဇာငါးရရင်နဲ့ကျိုးသွားခဲ့ရင်ကျွန်တော်တို့ရန်ဒီတွင်းမှာကျုံးဝင်တဲ့အကြောင်းလို့အသက်တချောင်းအခမဲ့ပြန်လဲပြီးမှာဖြစ်ပါတယ်။နောက်တစ်ချက်ကကြတော့ဘလို့ရတဲ့အချိန်တွေကတော့ဘလို့ခိုင်းနိုင်မျိုးမှာမဟုတ်ဘူး။ငါမိကျွန်တော်ဒီလိုခိုင်းနိုင်မျိုးเนาะ sorry。ဟာဘယ်လို့ကောင်းမှာလဲဘလို့။ကျွန်တော်ဒီကောက်ကိုတကယ်ကိုငါမိရေဘလို့နေလဲတော့ကျွန်တော်စမ်းမယ်။ဝေး Espérame. Pisa, pisa. You're a man, yeah. Do you want
comprimo. เสียหรือเปล่าบ้ามาช้อได้หรอ